မြောက်ကိုရီးယားနဲ့အဆက်အသွယ်ဖြတ်တောက်ဖို့အမေရိကန်အစိုးရရဲ့တောင်းဆိုချက်ကိုရုရှားနိုင်ငံကနိုဝင်ဘာလ30ရက်နေ့မှာပယ်ချလိုက်တယ်လို့သိရပါဗျ။မြောက်ကိုရီးယားနိုင်ငံရဲ့တိုက်ချင်းပြက်ပယ်ထိန်ထုံးချီစမ်းသပ်ပစ်ခတ်တာကိုတုံ့ပြန်တဲ့အနေနဲ့အဆက်အသွယ်ဖြတ်တောက်ဖို့ရုရှားနိုင်ငံကိုအမေရိကန်အစိုးရကတောင်းဆိုခဲ့တာဖြစ်ပါတယ်။အမေရိကန်ရဲ့တောင်းဆိုချက်တွေကိုစန့်ကျင်ဘက်ရှူတောက်အနေနဲ့ကျွန်တော်တို့မြင်ပါတယ်။မြောက်ကိုရီးယားအရေးကိုအရေးယူပိတ်ဆို့မှုတွေနဲ့ဖိအားပေးတာဟာအရာမထင်ပါဘူးဆိုတာကျွန်တော်တို့ထပ်တလဲလဲပြောပြပါပြီလို့ရုရှားနိုင်ငံဂျာယီဝင်ကြီးစာဂျီလက်ဖရော့ကဘီလာရုစ်နိုင်ငံမင်းစ်မြို့မှာသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။အမေရိကန်အစိုးရဟာမြောက်ကိုရီးယားအစိုးရကိုတွားဆွနေတာဖြစ်ပြီးမြောက်ကိုရီးယားနိုင်ငံကိုဖျက်ဆီးဖို့အစီအစဉ်ဆွဲနေသလားဆိုတာကိုစဉ်းစားကြရဖြစ်နေပါတယ်လို့လည်းရုရှားနိုင်ငံဂျာယီဝင်ကြီးကဆွဆွဲပြောကြားခဲ့တယ်လို့သတင်းမှာရေးသားထားပါတယ်။မြောက်ကိုရီးယားနိုင်ငံဟာနိုဝင်ဘာလ29ရက်နေ့ဒေသစံတော်ချိန်မနက်အစောပိုင်းလောက်ကတိုက်ချင်းပြက်ပဲထိန်ဒုံးကြီးတစ်စီးကိုထပ်မံပြစ်လွတ်လိုက်ပြီးအဲ့ဒီဒုံးကြီးဟာမြောက်ကိုရီးယားကစမ်းသပ်ခဲ့ပြီးသမျှတွေမှာအဝေးဆုံးရောက်နိုင်ခဲ့တဲ့ဒုံးကြီးတစ်စင်းဖြစ်တယ်လို့လည်းသတင်းတွေမှာရေးသားဖော်ပြထားပါတယ်။အဲဒီနေ့ကမြောက်ကိုရီးယားတို့ပြစ်လွတ်လိုက်တဲ့တိုက်ချင်းပြက်ပဲထိန်ထုံးချီဟာလေထဲမှာ53မိနစ်ခန့်ပြန်တန်းနေခဲ့ပြီးဂျပန်နိုင်ငံအီရိုမိုရီစီရင်စုရဲ့အနောက်ဘက်ကီလိုမီတာ130ခန့်အကွာမှာရှိတဲ့ရေပြင်ထဲကိုကျဆင်းသွားခဲ့တယ်လို့ဂျပန်နဲ့တောင်ကိုရီးယားအာဏာပိုင်တွေရဲ့ထုတ်ပြန်ပေးချက်အရသိရပါတယ်။ဒီထုံးချီဟာကမ္ဘာရဲ့ဘယ်နေရာကိုမဆိုပြစ်ခတ်နိုင်စွမ်းရှိတယ်လို့အမေရိကန်ကာကွယ်ဝင်ကြီးဂျိမ်းမတ်စတစ်ကပြောကြားလိုက်ပြီးဒါဟာမြောက်ကိုရီးယားကအမေရိကန်သမ္မတဒေါ်နယ်ထရန့်ကိုဓာတ်ရိုက်ဆင်ခေါ်လိုက်တဲ့လုပ်ရက်ဖြစ်တယ်လို့လည်းနိုင်ငံတကာသတင်းတွေမှာရေးသားဖော်ပြထားပါတယ်။